ဘဝမှာဒါကြီးဘုညာပါပါပါတော့မင်္ဂလာပါဗျာဘုညာရေပါလိကပါပြီဟဲ့ဟဲ့ဒီကောင်ကဟုတ်ပါတယ်ယူလို့ပါဗျာနော်ထိုင်ရင်တက်ရှင်းစားပဲတော်ကောင်းပါလေဗျာဟိုညာခေါင်းလုံးနဲ့စားနေပါလေဗျာနော်ဝမ်းအောင်မှတ်တူပါခုတော့အာဒီလိုတရားတဲ့ခိုင်တက်နေပါလေဗျာနော်ဝမ်းအောင်အမှတ်တူပါဒါကြီးဘုညာဘုညာရေးဟဲ့လိုက်ကားနီဘုညာကခေါင်းနဲ့တက်နေပါလေဗျာနော်ဆက်ကြောင့်ယူရကစီလာပါလေဘုရားတော်လည်းကြံပါဘုရားသူရေကစေပါတယ်ဗမာစုนี่มาท่องดีป่ะท่องเหรอมาဒီဘက်ကမျိုးလေးဖိုးညံဘောကဇောထဲနဲ့ယူနှုတ်နေပါဗျဟုတ်ပါတယ်ပိုက်နေညီပြီးတော့ဘုန်းကြီးနားကားသွားတာပါလို့ဟောတာထမိုင်ထောက်လာယူပါလေဘုရားရောတဲ့ဓာတ်ရောဘုရားရေငါးပင်းသေးရပါဘုရားရောခွင့်ရရပြီလားခဏလေးကိုပိုက်နဲ့ငကန်းနဲ့ကြီးပြီးတော့ဘုညာနားကားသွားပါလေ3 1ပါယာပြီလိုက်ဘုညာဟာဘုညာဟိုဘောနိုင်သွားပါလေဗျာနော်ครูซันครูซันဘုညာဘုညာနိုင်သွားပါလေဗျာနော်ဘောကဇောထက်ဟိုဟာလည်းကြောက်ရှာကြီးပါဗျာနော်1 3ပါဝေးပါလေဗျာနော်လူလေးစားပဲနည်းနည်းယော့နေပါဗျာဘုညာ 1 3ပါကောင်းပါလေဗျာ 3 1
ဟိုဟိုပါဟိုပါဒီမှာပလတ်စတာကောင်းကောင်းတောင်းလိုက်ပါလားနည်းနည်းလေးဟိုဟန်စာပလတ်လေးပါလေးကတ်လိုက်ပါလားဒီမှာရှိတယ်မဟုတ်ဒါဒါလေးကတ်ထားလိုက်ဒါလေးကတ်ထားလိုက်ဒီမှာဒီမှာဒါလေးကတ်ထားလိုက်မိုးနားကိုလိတ်ပတ်ထားလိုက်တော့အဲဆီဆီရမလို့ဆုံးပါအောင်လာနေမှာဆီဆီရလေးရှိနော်တခါလေးကွင်းထဲမှာအေးဒီကောမဟုတ်ဘူးပဲပရိစီဝင်လာရပါတယ်ညာသေးကိုခဏညာနေမှာပေါ့ဗျာဒီမှာသွေးရုံနေလို့ဒီမွေးဘူးကောဗျာကွင်းနေဆလေးတိမနိုင်ရဟုတ်ပါရဲ့ဒါလေးစလို့ရရမှာလေးလာနားနေတာမဟုတ်ဘူးโอเคป่ะพ่อญาติเนี่ยนะอเน่งก้าวบ่ล่ะป่ะครับยาพี่ชี้อ่ะก้องเผยไปป่ะเนี่ยโหว่างวยเนี่ยงวยเนี่ยซื้อยาเนี่ยเนเน่เผยไปป่ะอ๋อโกเปียวเยดิมาก้องป้ายเนี่ยยาบ่ายาเจตุดิมาเลยครับป้ายเนี่ยนยั่วเนี่ยญีซัวโหลตัวพ่อญาติเนเน่นาก้าวว่ะได้啊哦你哦哎爸爸爸这里面不要了爸爸在哪爸爸在哪爸爸在哪哇哭吧4 1มาชุบเดียวแล้วก้าวมาเลยครับเนาะไลน์นี้ยี้ตัวนะครับกูမျိုးလေးမလေးပြန်နဲ့တွေ့ရမှာပါဗျာเนาะဒီဘွဲမှာဟုတ်တယ်ကိုပြောရေဘဘကလည်းဒေါ်ဆက်ကတက်တက်နေပါလေเนาะဝန်ဆွန်လိုက်တော့ကွာကြာလေးသူကကြွက်ကိုအိမ်မှာမထားခဲ့ဘူးကွင်းထဲယူတာကြွက်ကတက်တယ်လူဘဲကိုသေးမှာထက်ချင်းပါလားသမားတွေလစ်သွားပြီကြွက်တက်တယ်လူနဲ့နားပြင်းပြီဒါတနေ့လေးရောက်ဒီအမနဲ့ဒီပိုင်ရောက်ခဏလေးရောက်ထားလိုက်တော့အော်မချီမဟုတ်တယ်ငကတ်ဝတ်ထားတော့နည်းနည်းလေးညှိသွားတာလာရတယ်မဆောက်ပြီပါအာကွင်းထဲမှာလားဆေးဆရာပါရှိရေနော်တခါလေဘုညာရမင်းလည်းပြေးသေးတယ်ဆိုတော့ဒါကကြီးလဲမင်းကပြောချက်လာရှင်းတော့ရတယ်ပြောတဲ့အချက်မှာဘုညာဒီအရာနာမည်ပြောအောင်မတို့ညဉ့်ညာစီလိုရမဆက်မပွဲပြီးပါမယ်အေးပါရင်ပါပြီးနေအဲ့လေကြည့်ဟောကောတက်လာပြန်ပြီသူတိုင်းမရရင်လည်းတကယ်ချင်းသိပ်မလုံးနဲ့လို့အော်တက်လာပြန်ပြီကျွတ်ကျွတ်ကဘယ်နှကောင်ယူလာလဲမသိဘူးဟာအပေါ်တက်လဲအကောတက်လိုက်နေအပေါ်တက်လဲအကောတက်လိုက်နေကျွတ်ဘယ်နှကောင်တက်လာဘယ်နှကောင်ယူလာလဲမသိဘူးတော်တော်တော်လောက်ယူရအောင်ကျွတ်တက်ပြေးတော့မှာနော်တက်အောင်အခုရတက်လိမ့်မယ်ကောင်လေးတက်လိမ့်မယ်ဘာလို့လဲငုံဝင်းကရှိပါလေဗျာငွေပြန်လာလိုက်တယ်ငွေဟုတ်တယ်ဗျာဇောတက်ကအကြွက်အိမ်မှာမထားခဲ့ဘူးရှင်းငွေယူလာတော့ကြွက်ကတက်နေပြီဒီမှာကိုကောင်ပါလက်ကျန်နေကုန်းညံငွေမပြန်သေးပါဘူးဗျာနော်ငပြန့်ဟောမှာဟောပါ
ထောက်ပဲတီတော့ခူးနေပါပဲဗျ။အစီ။ဒီကွာမှာအားလည်းဖြစ်ပြောနေ။ငွေ။ငွေထောက်ပဲတီတော့ခူးနေပါလေနော်။အရှင်းမခတ်တော့ဘူးလေထောက်ပဲတီရောင်းတော့မှာတဲ့နော်။ထောက်ပဲတီတော့ခူးနေပါလေဗျ။အဲ့ကောင်းကြီးပါဗျာ2 4 2 4ပါဖို့ဒူပါရပြီเฮ้ยเฮ้ยมาดูไปกว่าเฮ้ยเฮ้ยกว่าๆๆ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 
ူတွေလူတွေရတယ်မလို့ကျူဝကျူဝပါပါတယ်ဟုတ်ပါတယ်ကျိုးပြီအတွက်ရရလေရရလေကိုယ်နေနဲ့ဆော်သွားတာမဟုတ်နော်အတိုးကလေးရတယ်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 ရကောင်းပါလေဗျာဖိုက်ဒူပါ2 5ပါဖတ်တူပါဖတ်တူပါမိမတို့နဲ့ဒီကတော့တော့နပါလုံးပါတယ်တော့ဟုတ်ရဲ့ရတူလေးရတူလေးဘာတဲ့ကြိုက်တယ်စားပဲလေကောင်းတယ်ယူနိုလေကောင်းတယ်ဗျာနော်ဖိုက်တူပါဒူဖိုက်ပါကျိုးလေးတက်ပုတ်သွားပါလေဗျာနော်မျိုးလို့ဘောတက်ပုတ်သွားပါလေအာကောင်းတယ်ကွာနော်ဘုန်းညာစားပဲကောင်းသွားပါလေဗျာနော်ဟိုဖိုက်ပါအမလိုက်လာပါပြီဗျာနော်ဟုတ်ဖိုးပါဝမ်းမိုးပါဟိုးဖိုက်ပါခန်းနေမရှိဘူးလားခန်းနေမရှိဘူးအဲ့ဒီမှာတွေ့ခွေးဘူးလားလဲဒီမှာအာကုန်လုံးပါဖိုက်အောပါလုံးလိုက်လုံးလိုက်
7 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 7
ရောင်းရင်မင်းသားချွေးတွေပဒါမေတော်သူ့ပြူကပုံစံရဘုံလုံးကဲသွားမယ်တော့ပဲသွားရေစာမင်းစစ်ပါသာပေါက်ပါလေဗျာနော်ไอ้กอไอ้กอไนซ์บาแม่เนจิดาวะนะသဘင်ဝမ်းမှာမင်းတိတ်ကောင်းထားလားဟုတ်တယ်မမတိုက်ခင်ရဲ့ဟုတ်တယ်မမတော့တိုက်ပြီးမှပြောတာမဟုတ်ဘူးပြောခင်ကတိုက်တာဝမ်းသဘင်မှာကောင်းတယ်ပါကောင်းတယ်ကောင်းတယ်ကောင်းတယ်ဘာဘီဝမ်းမှာလိုက်ကောလိုက်ကောအော်ဘူးရငါငါကငကလေးငကလေးပြန်စီထားလားငကလေးပြန်စီထားလားငကပြန်စီရငကပြန်စီရကျုပ်ပလိုက်တော့သွတ်တိတ်ပါဘယ်မှာချုပ်အောင်ဒီမှာကိုပြောမယ်လို့ပြောနေခေါင်းကြီးပြည်မှာကူမင်းဟောတပိတ်တာလောက်ပြန်လုပ်မယ်လို့ထားတာကုတ်ကွာဝေးပါလေဗျာလည်းနေလေးလို့ပါနော်ဒါပြီးပြီပဲဒါလေးအဲ့ပြန်လို့ရပြီအေးအေးအေးအားမလို့ဘာနော်တို့စဲနော်အိုက်ကောင်ရလိုက်တာလေလုံးလိုက်တိုက်တိုက်ကူရအောင်လိုက်တယ်ဟဲ့ဆေးတော့ကျစားအမကြီးလာဟဲ့တော်တော်ဆေးကြောက်လာတာလားဆေးမီးပုတ်တယ်ဦးချက်တွေတိုးနေวันซาเบมาตาดีตาดีตาดีอยู่อ่ะกว่า
那不是我妈。来这边嘛。这边玩吗？哎，玩吗？我们来聊吧，这边喏，哎，玩吗？哇，这些药来着，好了，没得了。我的妈嘞！别！玩，哎吧。搞嘛嘞家？有那不过了，搞嘛嘞家？喏。东北个咱妈妈边喏，东北个咱妈妈，做对吧？哎，我妈妈来了吧那边喏。好的，木秀妈妈边喏，哎呦妈妈，好的边，十点，我们十点半吧。喂，来嘛。来玩嘛，我们十点半发票。宝马的呀，有喏。来嘛！哎，你好！
မတက်ပါလေဗျာမျိုးလေးတော့အမတက်ပါလေဒုဒုနိုင်မှာဒုနိုင်မှာဝေးပါလေဗျာစားပဲကောင်းပါလေဗျာနော်နည်းနည်းလေးဝေးသွားပါလေဗျာနိုင်ဒုပါဟာလပ်တူပါဇော်ရတော့အမတ်တက်ပါလေဗျလပ်တူပါดูလက်ပါလပ်ဒူပါမကညိလာပါဗျာနော်ဒီမက်တွေကစိတ်မချပါဘူးဗျာသူလက်ပါဝေးပါလေဗျလက်တူပါဆယ်မှတ်ဆယ်နှစ်မှတ်ပါဗျနော်အမှတ်ကကက်လိုက်နေပါလေဗျဟောပါလေဗျနော်ဇော်ထက်တို့အမှတ်ရပါလေဗျနော်ဘုညာမှာ1 2ပါအမှတ်လိုက်လာပါဗျနော်ไล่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 ไဟုတ်ဝမ်းပါဝေးပါပါလေဗျဟောပါလေဗျာဟိုဘက်ကလည်းဆယ်မိတော့ပါဗျာနော်ဘက်ကလည်းကောင်းပါလေဗျာดูหอบาดูหอบาก้าวมาเลยเปียเนาะเดี๋ยวนี้กันจริงก้าวมาเลยเปียหอบดูบาบะลีบะย้อนหลังเลยแม่สามะเพ็ดเลยလူကတအားများတယ်ဆိုတော့ဟုတ်တူပါဒီဘွဲတော့မိုးချုပ်မလားမသိဘူးเนาะဟေးအကောင်ဒါပြီးတိရာတိရာဟေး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 
Point two bar, point two bar, Sunday mat, Sunday mat bar, yeah. Two point, ma. ไปมาไม่ได้อ่ะเสร็จไม่ชอบเอาเปียเนาะดีแมดีแมดีสรุปว่าบ่มันสู้ผิดตัวနိုင်เนี่ยแมดเลยเนาะ ไฟเดอร์สิมาบาร์เลยครับเดี๋ยวเนเน่เล็กกะซาเนเน่ย่อเลยเปียเนาะปอยออบาปอยออบาสเก็งมาบาร์เลยเนาะปอยออบาดูสิมาบาร์เนาะปอยออบาดูสิมาบาร์เนาะ ก็มาเลยเปียเนาะจะปัวเลยจ้าวสายไปเนาะโดดแล้วน่ะปัวเลยตะเกยไว้ก้าวมาเลยเปียไปไหนเนี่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 ยไปไหนเนี
ပေါ့ပါလေဗျာနော်အလဲမပြည့်နေရဒီတုံးတော့ပေါ့နေလားရောင်းရဲမှာလူလုံးသွားတာလူလုံးနေတာအဲ6လေးတခါဟုတ်哦အမတ်တူပါပေါ့ပါလေဗျာမျိုးရက်ကန်ချင်းနဲ့ပေါ့ပါလေဗျာနော်အဖိုက်တာအစ်စ်မပါတဲ့ခါကျတော့နည်းနည်းယုံနေရတဲ့သဘောရှိတယ်ဗျာနော်ဦးဇာညာမနေတော့ဟုတ်哦ပါကြပါလေဗျာကြပါလေလူလစ်စားပဲကောင်းပါလေဗျာ point ဟုတ်ပါ point ဟုတ်ပါသတိရရေတာပဲဟုတ်ပါလေဗျာနည်းနည်းလေးဝေးသွားပါလေဗျာကျေးဇူးပါ
ဟုတ် point မှာဟုတ်ကဲ့တိုင်းနေမရောက်သေးပွင့်ဟုတ်ပါတလုံးလို့ကြားတော့ဘူးလားတလုံးပဲတော့လေရောအမတော်ပါလေဆောက်ပဲတည်သွားပါလေဗျာဟုတ်ပွင့်ပါစိတ်မရှားပါဘူးဗျာဒီမတ်ဒီမတ်တွေကနော်ဟုတ်ပွင့်ပါโอ้ยัดเสร็จดิแล้วแกตะโกตะลงซาเลยกว่าลงว่าเสียบ้าที่ดาวน์เลยตะลงซาเลยล้วยซะเนาะแกก้องได้ซะแบบว่าเปียเนาะโอ้ยเนี่ยแหละป้ายก้องมั้ยเฮ้ซาเบเนี่ยน้อแล้วแกยิงคงซาซาเบโทรน่ะมาเปียหุบป้ายมาတရေကတော့ကြည့်ရပါပြီဗျာနော်ဒီပွဲတွေကတရေကကြည့်ရတဲ့ပွဲတွေဖြစ်နေပါတယ် point over point over တရေကကြည့်ရပါပြီဗျာနော်ပွဲတွေကတော့ point overก็เอาเลยเลขาฮะมีเอาก็เฮ้ยไงตัวเลยเฮ้ยอะไรเฮ้ยมาโหล่ะฮ้อเว้ยดิโหแกโหจูดกาเปลี่ยนเส้นมาพี่เปียเนาะจูดกาเปลี่ยนเส้นมาพี่ဟုတ်ဩပါ။အငိမ့်မယ်ခေါ်တော့ဟင်။ဟဲ့မျိုးရီစာပကပိုက်ကောင်းတဲ့တိုင်တိုင်နေနဲ့တော့တိုးနေပါလေဗျာနော်။ဟုတ်ဩပါ။โยเลกันเนี่ยก้าวมาเลยเปียเนาะดีกว่าโอ้โอ้บาเอ้ยกะเลซาเปลาลิกีซาเปียเปียจีดีกินฮะโคเนี่ยซาเปียก้าวมาเลยเปียซาเปียปอกตัวมาเลยเปียเนาะဟုတ်ပြီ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 အာသူလက်စည်းဝိုင်းလောအောင်ပါတော့တယ်မလားအကုန်သူပတ်တန်ချာလာတော့သူလက်စည်းဝိုင်းလောအောင်ပါပဲအဲနိုင်ငံကိုကြီးရဲ့လူတွေစီးပြီးသွားလိုက်ပါနော်ဒီလောက်ပဲနော်လောက်ပါနဲ့ပိုက်ရေနော်ကိုကြီးကရှင်းမဆုံးနိုင်တော့ပါဘူးကြီးလေမလာတော့မလာတော့ဘူးလာတော့ရေးစေးဟဲ့ဝတ်တယ်လားပါပါရေးရေးကျောင်းကတော့ဝေးပါရအောင်ဟုတ်ပြီပတ်ဝဲပထမဝဲမျိုးလေးတို့နိုင်သွားပါလေဗျာနော်ကဲစကွင်ဝဲထပ်လွှင့်မိပါမယ်ဗျာနော်မိုးချုပ်သွားမလားတော့မသိဘူးအားပေးတဲ့ပေးသားအလုံးလေးနောက်တော့ဝဲစီးစီးသွားပါဦးနော်ကျေးဇူးလက်တင်ပါတယ်ဗျာ